ကိုလည်းလဲကြည့်လာတော့ထိုင်နေတဲ့လူလည်းကြည့်လာမယ်ပြုတ်လိုက်ပြီးတော့အဲ့လိုဖြစ်နေတယ်ဟုတ်လားလောက်တာလည်းမကြည့်ဘူးဖြစ်နေတယ်ဟုတ်အဲ့ဒါကြောင့်တောင်းဆိုတာလည်းမတူဘူးဖြစ်နေတယ်အဲ့ဒါကြောင့်တောင်းဆိုတာတမီးတို့ကလူကြီးတွေကိုတမီးတို့ရဲ့လူကြီးတွေကိုလှုပ်ပေးပါကြဒါမျိုးတောင်းဆိုတာတမီးတို့ကအခုကရုံးမတဲ့နဲ့ဆိုတာဘုရားနောက်ဆက်တဲ့ပုံစံဖြစ်တယ် အရေးကြီးရမောင်လေးအမားတို့ကလေအခုနောက်ပိုင်းအဲ CDN ဟိုရုံးနေရှိတဲ့နေရာကိုပဲအမားတို့ကလိုက်တော့မှာရုံးနေရှိတဲ့နေရာတွေပဲလိုက်ပြီးတော့ဟိုပံ့ပိုးပူညီနိုင်မယ်ပေါ့အမားတို့ရန်ကင်းအမားတို့ကရန်ကင်းအခန့်ဖြစ်တဲ့တဲ့ကြောင့်မို့ရန်ကင်းသူရန်ကင်းသား group မှာလေအကောင်လုံး join ပြီးတော့အမားတို့တွေကဒီဘဟိုပံ့မှာဟိုပံ့ပိုးပေးဖို့ဟိုတန်တဲ့တခြားမြို့နယ်တွေကလာတဲ့ကလေးတွေကိုကူညီပေးဖို့အဲ့လိုမျိုးပဲအမားတို့ကအခုဟို CDM ကိုပဲဖိအားပေးပြီးတော့အမားတို့လုပ်ဖို့တော့အစီအစဉ်ရှိပါတယ် CDN